ါပါခင်ဗျာမင်္ဂလာပါရှင်ဒီဇင်ဘာလ9ရက်ကြာသပတေးနေ့ VOA TV သတင်းလောအစီအစဉ်လေးစတင်နေပါပြီ VOA မြန်မာ TV သတင်းလောအပါအဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်လေးကို H73 ဂျိုရုကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တစ်ခုတင်ဆက်ပေးပြီးတော့နောက်တစ်နေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာVOA ရဲ့နိုင်ငံတကာသတင်းတွေဒေတာရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတနည်းပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ကြပါလိမ့်ရှင်။ဒီကနေ့အစီအစဉ်မှာတော့မြန်မာအစိုးရသမ္မတဦးသိန်းစင်ရဲ့ဖိလစ်ပိုင်နိုင်ငံခီးစဉ်မြန်မာနိုင်ငံရှေ့တည့်ရရှိသွားတဲ့နေပြည်တော် SEA Games ရိုးရာချင်းလုံးပြိုင်ပွဲအမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်ရဲ့တရုတ်နိုင်ငံခီးစဉ်သတင်းတွေနဲ့မြန်မာဗိုလ်လီဘောအသင်းလက်ရေးစင်အကစားသမားနီပြဟောင်းဦးစိုးသိန်းနဲ့တွေ့ဆုံမိမြန်ထားတာကိုရှုစားကြရမှာပါရှင်။ဖိလစ်ပိုင်နိုင်ငံမှာ၃ရက်ကြာတရားဝင်လက်ပတ်ဖို့တွားရောက်တဲ့မြန်မာအစိုးရသမ္မတဦးသိန်းစင်ဟာမနေ့ကမနီလာမြို့ကိုရောက်ရှိသွားပြီဖြစ်ပါတယ်။ဒီခေတ်စဉ်တွင်သမ္မတဦးသိန်းစင်အနေနဲ့ဖိလစ်ပိုင်သမ္မတဘနီနိုအကွီနိုနဲ့တွေ့ဆုံမှာဖြစ်သလိုကုန်သွယ်ရေး၊လေယာဉ်စိုက်ပျိုးရေးကဏ္ဍဆိုင်ရာသဘောတူညီချက်တွေကိုလက်မှတ်ရေးထိုးမှာဖြစ်တဲ့အပြင်မြန်မာနိုင်ငံကိုလာလည်ကြမဲ့ဖိလစ်ပိုင်နိုင်ငံသားတွေကိုပြည်ဝင်ခွင့်ဗီဇာကင်းလွတ်ခွင့်ပေးမဲ့သဘောတူညီချက်ကိုလည်းလက်မှတ်ရေးထိုးမှာဖြစ်တယ်လို့ဖိလစ်ပိုင်အစိုးရအရာရှိတွေကပြောပါတယ်။မြန်မာနိုင်ငံကနေဖိလစ်ပိုင်နိုင်ငံကိုသွားလည်ကြမဲ့သူတွေအတွက်တော့ပြည်ဝင်ခွင့်ဗီဇာကင်းလွတ်ခွင့်ကိုဖိလစ်ပိုင်အစိုးရဘက်ကနေပေးထားပြီးဖြစ်ပါတယ်။ဦးသိန်းစိန်အနေနဲ့သမ္မတအရာတူလက်ခံရယူတဲ့2011ခုနှစ်နောက်ပိုင်းဖိလစ်ပိုင်နိုင်ငံကိုပထမဆုံးအကြိမ်သွားရောက်လည်ပတ်တာလည်းဖြစ်ပါတယ်။ဒီခေတ်စဉ်အတွင်းသမ္မတဦးသိန်းစင်အနေနဲ့ဖိလစ်ပိုင်နိုင်ငံမှာအခြေစိုက်တဲ့နိုင်ငံတကာစံတုဒေသနာဌာန Los Baños Laguna နဲ့စေဘို့ဒေသတွေကိုသွားရောက်ပြီးလေယာဉ်စိုက်ပျိုးရေးကဏ္ဍမှာရင်းနှီးမြှုပ်နှံနိုင်မဲ့အခွင့်အရေးတွေကိုလေ့လာမှာဖြစ်တယ်လို့ဖိလစ်ပိုင်အရာရှိတွေကပြောပါတယ်။28ကြိမ်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲရဲ့မနေ့ကစတင်ကျင်းပပြီးပထမဆုံးရွှေတံဆိပ်ကိုအင်ရှင်မြန်မာနိုင်ငံကရရှိခဲ့ပါတယ်။မြေပြည်တော်မှာစတင်လိုက်တဲ့ရိုးရာချင်းလုံးပြိုင်ပွဲတွေမှာမြမအမျိုးသားနဲ့အမျိုးသမီးချင်းလုံးသင်းကအနိုင်ရပြီးရွှေတံဆိပ်တွေရသွားခဲ့တာပါ။လာမယ့်ဒီဇင်ဘာလ17ရက်နေ့မှာ SEA Games ပြိုင်ပွဲကိုဖွင့်မှာဆိုပေမဲ့လည်းဖွင့်ပွဲမတိုင်ခင်ကတချို့ပြိုင်ပွဲတွေကိုကစားသွားမှာဖြစ်ပါတယ်။ SEA Games ပြိုင်ပွဲတွေမှာမြမရိုးရာချင်းပြိုင်ပွဲကိုထည့်သွင်းကျင်းပတာဟာဒါပထမဆုံးအကြိမ်ဖြစ်ပါတယ်။အင်းရှင်မြမအနေနဲ့ပြိုင်ပွဲရဲ့ပထမဆုံးရွှေတံဆိပ်ကိုလိုချင်လို့အခုလိုထည့်သွင်းတာဖြစ်တဲ့ဆိုတဲ့ဝေဖန်မှုတွေလည်းရှိနေပါတယ်။ဒီဇင်ဘာလ6ရက်နေ့မှာတော့ water polo ပြိုင်ပွဲတွေကိုစတင်မှာဖြစ်ပြီး9ရက်နေ့မှာတော့ဘောလုံးပြိုင်ပွဲနဲ့ wushu 10ရက်နေ့မှာ basketball လက်ဝဲ9ရက်နေ့မှာ pepsi select နဲ့နဘန်းစတာတွေကိုကစားသွားမှာဖြစ်ပါတယ်ရှင်အစိုးရစန့်ကျင်ဆန္ဒပြပွဲတွေညင်သက်သွားပြီဖြစ်တဲ့ထက်နေကမှာရဲနဲ့ဆန္ဒပြသူတွေအ धिक ထိတ်တန့်ရင်ဆိုင်ခဲ့တဲ့နေရာတွေကိုယာနဲ့ချီတဲ့အစိုးရစန့်ကျင်သမားတွေမနေ့ကတော့ရှင်းလင်းနေကြပြီဖြစ်ပါတယ်။ဒီကနေ့ထမ်းပြည်မြင်းများရဲ့မွေးနေ့ဖြစ်တဲ့အတွက်မြင်းမွေးနေ့အထိမ်းမှမကျင့်ပခင်ဆန္ဒပြသူတွေကအခုလိုရှင်းလင်းရေးတွေလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ဘင်းမြင်းများရဲ့မွေးနေ့ဟာထမ်းနိုင်ငံမှာပြည်သူအားလုံးကအလေးထားတဲ့နေ့တစ်နေ့ဖြစ်ပါတယ်။ဆန္ဒပြသူတွေနဲ့ထိတ်တန့်ရင်ဆိုင်တာတွေမလုပ်ဘဲရုပ်သိမ်းပေးဖို့ထိုင်းဝန်ကြီးချုပ်ရင်းလှရှင်နဝါကရဲတပ်ဖွဲ့တွေကိုအင်္ဂါနေ့ကအမိန့်ပေးခဲ့ပြီးတဲ့နောက်အကြမ်းဖက်မှုတွေလည်းပြတ်ဆိုင်သွားခဲ့ပါတယ်။ဒီလိုကြီးညာလိုက်တာဟာဆန္ဒပြသူတွေဘက်ကအကြက်တဲကိုသိခါရှိရှိအဆုံးတတ်နိုင်မဲ့ထွက်ပေါက်တစ်ခုကိုအစိုးရဘက်ကဖန်တီးပစ်လိုက်တာလို့ရှုမြင်ထားကြပါတယ်။အစိုးရစန့်ကျင်ရေးရက်ဆက်ဆန္ဒပြပွဲအတွင်းလူလေးဦးသေဆုံးပြီးတော့150ကျော်ထိခိုက်ဒဏ်ရာရခဲ့ပါတယ်။ဆန္ဒပြသူတွေဟာရဲတွေနဲ့ထိတိုက်ရင်ဆိုင်ခဲ့တဲ့နေရာတွေအပြင်သူတို့တပိတ်စခန်းချခဲ့တဲ့နေရာတွေကိုလည်းရှင်းလင်းပေးခဲ့တာဖြစ်ပါတယ်။တရုတ်နိုင်ငံမှာရောက်နေတဲ့အမေရိကန်ဒုတိယသမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီဂျင်ပင်တို့ဟာမနေ့ကပေကျင်းမြို့တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒါပေမဲ့ဂျပန်နိုင်ငံနဲ့နယ်နိမိတ်အငင်းပွားနေတဲ့ဒေသမှာတရုတ်နိုင်ငံကလေကြောင်းကာကွယ်ရေးဆုံအစ်စ်တတ်မှတ်လိုက်တဲ့ကိစ္စကိုတော့နှစ်ဖက်စလုံးကတွေ့ဆုံချိန်မှာတရားဝင်ထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။တရုတ်တို့ကအဲ့ဒီလိုတတ်မှတ်လိုက်တဲ့အတွက်ဒေသရင်းမှာတင်မာမှုတွေပေါ်ပေါက်နေပါတယ်။ဒီကိစ္စကိုတရုတ်သမ္မတနဲ့တွေ့ဆုံတဲ့အချိန်ဆွေးနွေးမှာဖြစ်တဲ့အကြောင်းဒုသမ္မတဂျိုးဘိုင်ဒန်ကစောစောပိုင်းမှာကြေညာပေးခဲ့ပါတယ်။တရုတ်အမေရိကန်ဆက်ဆံရေးဟာယုံကြည်မှုအပေါ်အခြေခံတဲ့နယ်လို့အမေရိကန်ဒုတိယသမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။တရုတ်သမ္မတရှီကျင်းပင်ကလည်းအဲ့ဒီအငင်းပွားပွဲဖြစ်နေတဲ့ကိစ္စကိုထည့်သွင်းပြောဆိုခြင်းမရှိဘဲအမေရိကန်နဲ့တရုတ်ကြားပြုသဘောဆောင်တဲ့ဆက်ဆံရေးကိုပုံမှန်ကျင့်သုံးနေတာဖြစ်တဲ့အကြောင်းနဲ့ဒေသရင်းပြဿနာတွေဖြစ်တဲ့ကိစ္စရက်တွေပေါ်ပေါက်လာလေရှိကြောင်းပြောပါတယ်။တရုတ်ဘက်ကလေကြောင်းကာကွယ်ရေးဆောင်တပ်မှလိုက်တဲ့အတွက်အထူးစိုးရိမ်တဲ့အကြောင်းတရုတ်နိုင်ငံကမသွားခင်တည့်ရအလိုဂျပန်နိုင်ငံကိုရောက်နေတဲ့အချိန်မှာလဲအမေရိကန်ဒုတိယသမ္မတဂျိုးဘိုင်ဒန်ကထည့်သွင်းပြောကြားခဲ့ပါတယ်ရှင်။
Pakistan nainga sekam yo phit de Karachi ma engan ni ga ajan phe takkhan mu ri zet dai paw paw khe bi Muslim tiyan ho sia 3 u apaw win lu 7 u the song ne ba de motor cycle na sin paw ga lan na kan lu 4 yaw ha Dobani kho Muslim ba da ye apwe lu ri ko pik kha takkhan khe da lo Pakistan ye ri ga pyo ba de Morocco nainga da tiyan ho sia 2 yaw apaw win su su paw tiyan ho sia 3 yaw atak khan ya da phit ba de tacha tiyan ho sia 3 yaw le thik ga dan ya khe ba de သနသမားတွေ ဟာ ရှီယာ မွတ်စလင် တရား ဟော ဆီယာ တယောက် ရဲ့ ကား ကို လည်း တက် ခဲ့ ပြီး တရား ဟော ဆီယာ နဲ့ လုံခြုံ ရေး အဆောင် တအူး ကို ပြစ် တက် ခဲ့ ပါတယ် နောက်ထပ် ဆွန်နီ မွတ်စလင် တရား ဟော ဆီယာ တအူး လိုက် ပါ လာတဲ့ ကား ကို သနသမား တွေ က ပြစ် ခတ် တက် ခဲ့ ခဲ့တာ ကြောင့် တရား ဟော ဆီယာ နဲ့ သူ့ မိတ်ဆွေ ဆီယာဝန် တအူး အပါအဝင် 4 ယောက် တေဆုံး ပြီးတော့ တအူး ထိခိုက် ဒဏ်ရာ ရရှိ ခဲ့ ပါတယ် Ukraine နိုင်ငံမှာ အစိုးရ စန့်ကျင် ရေး စံတာပြသူတွေ အနေနဲ့ အခြေအနေ ပိုးပြီးတော့ တင်းမာအောင် လုပ်နေတာတွေ ကို ရက်ဆိုင်ကြဖို့ ဝင်ကြီးချုပ် Mykola Azarov က တတိပေးလိုက်ပါတယ် တချိန်ထဲမှာပဲ စန့်ကျင် စံတာပြသူတွေ ကို ရဲတွေက အင်အား 3 ချေမုံးမှာ စိုးရင်ရတယ် လို့ တခြား နိုင်ငံတွေက ရော လူ့အခွင့်အရေး လှုပ်ရှားသူတွေက ပါ ပြောဆိုနေတာပါ Ukraine အစိုးရ အနေနဲ့ တိခံ စောင့်ကြည့်နေပြီး ဥပဒေ ချိုးဖောက်သူတွေ ကိုတော့ အရေးယူရလိမ့်မယ် လို့ Ukraine ဝင်ကြီးများ အစည်းအဝေးက နေ တိုက်ရိုက် ထုတ်ပြန်ပြသတဲ့ အစီအစဉ်မှာ ဝင်ကြီးချုပ် အစာရောကဂရီပေးလိုက်တာပါအစိုးရရန်တရားရက်ဆိုင်အောင်စန္ဒပြသူတွေကအစိုးရအဆောက်အဦးတွေကိုပိတ်ဆို့တာဟာရာဇဝတ်မှုဖြစ်တယ်လို့နောက်ွယ်ကကြေညာနေတဲ့ခေါင်းဆောင်တွေအနေနဲ့ရာဇဝတ်မှုတွေအတွက်တာဝန်ယူရလိမ့်မယ်လို့ဆိုပါတယ်တချိန်ထဲမှာပဲမြို့တော်ခီယက်ကလွတ်လပ်ရေးရင်ပြင်မှာတော့စန္ဒပြသူတွေကစခန်းချနေပြီးအစိုးရနှုတ်ထွက်ပေးဖို့ဆက်လက်တောင်းဆိုနေကြပါတယ် စံတာပြသူတွေကိုနိုဝင်ဘာလ30ရက်နေ့ဒီဇင်ဘာလ1ရက်နေ့တွေမှာရဲတွေကအင်အား3နှိမ်နှင်းခဲ့တာကြောင့်စုံစမ်းစစ်ဆေးပေးဖို့အမေရိကန်အခြေစိုက် American nga Washington DC myo daw ma shi de Capitol Hill lut daw asaw u ni ma sat tu tha de Christmas tip pin mi thon nyu bwe go lut daw okkhata John Boehner ko dai akhana ne mani ga mi ni thon pe kya ba de Christmas mi thon ne akhana go tacha lut daw amat de le tayaw kha ja ba de amye 28 meter shi de taya la ba de a ri Engelman tin shu pin ni go daw American nga anaw phe chan Washington pi ne Covell အမျိုးသားတစ်တော်ဝန်ကနေခုတ်ယူလာတာဖြစ်ပါတယ်။ဒါဟာ Capitol Hill ခေါ် American Congress ဆောက်အုံရဲ့အနီးနားမှာဆက်ထူခဲ့တဲ့ Christmas ထင်းရှုပ်ပင်တွေထဲမှာဒုတိယအမြင့်ဆုံးလည်းဖြစ်ပါတယ်။အဲ့ဒီထင်းရှုပ်ပင်ကြီးကိုရောင်စုံမီးလုံးနဲ့အပါအဝင်အလအပ 5,000 ကျော်နဲ့ တနင်္ဂနွေလုံးမှာရှိတဲ့ကျောင်းသားလူငယ်တွေကနေအလဆင်ပြေးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။ ခုဆက်ပြီးတော့သတင်းဆောင်မနဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်လေးကိုတင်ဆက်ပေးပါမယ်ခင်ဗျာ။ 28 ကြိမ်မြောက်အရှေ့တောင်အာရှအာကစားပြိုင်ပွဲမနေ့ကစတင်ကျင်းပခဲ့ပြီးပထမဆုံးကျင်းပတဲ့ရိုးရာချင်းလုံးပြိုင်ပွဲမှာရွှေတိုက်စစ်ကိုအင်ရှင်မြန်မာနိုင်ငံကရရှိခဲ့ပါတယ် SEA Games ပြိုင်ပွဲတွေမှာမြမရိုးရာချင်းလုံးပြိုင်ပွဲကိုပထမဆုံးအကြိမ်ထည့်သွင်းကျင်းပတာဖြစ်တဲ့အကြောင်းနေပြည်တော်ကနေ VOA သတင်းတော်ကိုစီသူကသတင်းပေးပို့ထားပါတယ်မြန်မာနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပပွဲရရှိနေတဲ့28 ကြိမ်မြောက်အရှေ့တောင်အာရှအာကစားပြိုင်ပွဲရဲ့အချို့အာကစားနည်းတွေကိုဒီကနေ့မှစတင်ပြီးကျင်းပခဲ့ပါတယ် ပထမဆုံးအားကစားအနေနဲ့မြမရိုးရချင်းလုံးအားကစားဖြစ်ပါတယ်။အင်ရှင်ရဲ့ဒုံးစံအတိုင်းပထမဆုံးစကျင်းပတဲ့အားကစားနည်းမှာရွှေရရှိလိုတဲ့ရည်ရွယ်ချက်နဲ့စတင်ပြီးတော့ချင်းလုံးအားကစားနည်းကိုရွေးချယ်ရှင်ပြိုင်စေခဲ့တာဖြစ်တယ်လို့လည်းချင်းလုံးအားကစားဖွဲ့ချုပ်ကပြောပါတယ်။မြမရိုးရချင်းလုံးအားကစားနည်းကိုရခိုင်နှစ်တွေကအရှိတောင်အာရှအားကစားပြိုင်ပွဲတွေမှာထည့်သွင်းကျင်းပခဲ့ခြင်းမရှိခဲ့ပ
ါတယ်ဒီကျွန်တော်အားသာဒီမြန်မာနိုင်ငံရဲ့ရိုးရအားသာသိသိဖြစ်တာလည်းကျွန်တော်ပါပါတယ်နောက်ပြီးကျွန်တော်နိုင်ငံရဲ့ဒီနိုင်ငံကိုအမျိုးသားကိုဒီနိုင်ငံကပြောင်းလဲမှာပထမအဦးဆုံးချိန်စတင်ပြီးတော့ကျွန်တော်ရှင်ပြောင်းခွင့်ရတယ်မြန်မာယူအကျွန်တော်အားသာပါနောက်တစ်ခါကျွန်တော်တို့ဒီအားသာဒီကနှစ်ပေါင်း1500လောက်ကျွန်တော်နိုင်ငံမှာခံစားလာတဲ့အတွက်ဒီအားသာဒီရွှေရမှာတည်ကြပါတယ်အဲ့တော့ကျွန်တော်နိုင်ငံရဲ့ကိုမျိုးသားကိုဟိုကြဆောင်းတဲ့နေနဲ့ပထမအဦးဆုံးဒီဇာမဲ့ရွှေကိုကျွန်တော်တို့ရွေးချယ်ရလို့ကြည့်ရပါတယ်ကျွန်တော်အာကစားနည်းကိုအထူးကျွမ်းကျင်တဲ့မြန်မာနိုင်ငံကိုစားပြုအမျိုးသားအသင်းရောအမျိုးသမီးအသင်းပါဒီနှစ်စီဂိမ်းအတွက်ရွှေရစိတ်စုတွေကိုအတီးတီးဆွခူးနိုင်ခဲ့တာဖြစ်ပါတယ်ဒီ29ကျင်းညွှတ်ဖို့ပါဘူးကျွန်တော်မြန်မာနိုင်ငံမှာကျွန်တော်ကျွေးကြော်နေတဲ့မြန်မာအာသာကဘာလုံးမြန်မာအာသာကဘာလုံးမြန်မာအာသာကဘာလုံးမြန်မာအာကသာဆိုတော့ဘယ်အာသာမသိရလို့များပါတယ်မြန်မာနိုင်ငံမှာချင်းလုံးအဖွဲ့ချုပ်အာသာဖွဲ့ချုပ်သုံးသပ်သုံးဖွဲ့ရှိပါတယ်အဲ့ဒါမြန်မာရဲ့ချင်းလုံးဒီမြန်မာရိုးရမြန်မာတို့ရဲ့စစ်စစ်အားသာဖြစ်ပါတယ်အဲ့ဒီရွေးချယ်ပေါင်းမြောင်များစွာနဲ့ခဏကျွန်တော်တို့မြန်မာနိုင်ငံမှာအဲ့ဒီပထမဦးဆုံးကျင်းပတဲ့ခါမှာခဏကျွေးနေခုခဏရယူပြီးတော့ဆောင်ရွက်လက်ရှိပါတယ်မြန်မာမြန်မာတော်တော်များများ
ဒီနေ့ကျင်းပတဲ့စီဂိမ်းအတွက်ပထမဦးဆုံးရွှေစိတ်ကိုယူပေးနိုင်ခဲ့တယ်လို့မြမရွေးရချင်းလုံးရဲ့တမိုင်းအသစ်ကိုရေးထိုးနိုင်ခဲ့လို့ဝန်တာတဲ့အကြောင်းကစားသမားတွေကပြောကြပါတယ်။ ဟုတ်ကဲ့ပါအခုဒီအခုဟာဒီ29ရက်ကျောင်းမှာဟိုကပထမဦးဆုံးအချင်းလုံးအစားပြီးရွှေရတာပေါ့လေဟုတ်ကဲ့ပါအစားပြီးကြည်သေးဘူးအခြားအကားသမားတွေဘယ်လိုအားပေးချင်တာလဲအခြားအကားသမားတွေကိုလည်းကျွန်တော်တို့ရွေးရချင်းလုံးလိုပဲရွှေသေးရအောင်စူးစမ်းကြပါအခြားအကားသမားတွေကိုလည်းအားပေးနေပါမယ်လို့မဆက်ခွန်ကျင်းမြောက်စီကင်းအကားစားပြိုင်ပွဲရဲ့မြန်မာရွေးရချင်းလုံးအကားစားပြိုင်ပွဲကိုမြန်မာပါဝင်ထိုင်းကမ္ဘော
အာဂဇာနီ32မြို့ကိုထက်သွင်းရှင်ပြန်မဲ့နှစ်ခုနှစ်ချင်းမြောက်ရှိတော်အာရှအာဂဇာပြန်ပွဲကိုရန်ကုန်နေပြည်တော်အပါအဝင်မန္တလေးနဲ့ငွေဆောင်ကမ်းကြီးတွေမှာလည်းကျင်းပသွားမှာဖြစ်ပါတယ်။ဖွံ့ဖွဲခမ်းနားကိုတော့လာမယ့်ဒီဇင်ဘာလ17ရက်နေ့မှာနေပြည်တော်မှာခမ်းနားကျင်းပသွားမှာဖြစ်ပါတယ်။ကျွန်တော်စီသူပါနေပြည်တော်အာဂဇာပြန်ပွဲကျင်းပရာဝနာသိတိအာဂဇာရုံကနေတရင်ပေးပို့တာဖြစ်
ရှိတောင်အာရှအာကစားသမိုင်းမှာအောင်မြင်မှုအစဉ်လာကြီးမားခဲ့တဲ့မြန်မာဗိုလ်လီဘောအသင်းဟာအင်ရှင်ဖြစ်ကျင်းပမယ်20ခုနှစ်ကြိမ်မြောက်အာကစားပြိုင်ပွဲမှာတစ်ချိန်လုံးကရရှိခဲ့တဲ့အောင်မြင်မှုမျိုးရဖို့အတွက်ပြင်ဆင်နေပါတယ်။မြန်မာဗိုလ်လီဘောအသင်းရဲ့ရှေ့တောင်အာရှပြိုင်ပွဲသမိုင်းအတွေ့အကြုံတွေနဲ့ပတ်သက်ပြီးမြန်မာလက်ရွေးစင်အာကစားသမားနဲ့မီဒီယာဟောင်းဦးစိုးသိန်းကိုကိုရန်နိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ ဒီအရှိတောင်အာရှပထမပိုင်းတော့ကျွန်းဆွေပေါ့လေရှိတောင်အာရှကျွန်းဆွေပြိုင်ပွဲတော့1996ခုနှစ်ကစလုပ်တယ်ပေါ့အဲယူရီးယားမှာစလုပ်တယ်ဗမာပြည်မှာတော့1996ခုနှစ်မှာဒုတိယကြိမ်နဲ့ပြင်ဆင်မှကြိမ်နဲ့ဗက်ခံချင်းပါတယ်အဲ့ဒီနှစ်ကြိမ်လုံးမှာမြန်မာလေဆင်ဗိုလ်လီဘောအသင်းဟာရွှေရဇိတ်တွေရခဲ့တယ်အငယ်တို့ကတော့1996မှာ50ကျော်မှာမိရပေါ့လေအဲရိုးရဲ့နောင်တော်တွေလည်းရှိမှာတစ်
on pimu kuya de bo. Okay. အဲ့ကိုရိုင်းကစားခဲ့တဲ့ဒီအတွေ့အကြုံလေးတွေနည်းနည်းလောက်ပြောပြပေးပါစီကင်းအတွေ့အကြုံလေးတွေအငယ်နှစ်ပိုင်းပေါ့တစ်ပိုင်းကတော့စီးရက်ကိန်းပေါ့စီးရက်ကိန်းကတော့60ခုခုနဲ့အင်္ဂလိပ်လေဗီဇင်ဆပ်ဖြစ်ဖြစ်နှစ်မှာပဲအဲအသင်းကိုရုရှားလွှတ်လိုက်တယ်ရုရှားမှာဒူပေဒါဗေခံအရှုံးနေအရှုံးခံပြီးလေ့ကျင့်လာတဲ့ခါကျတော့ကစားသမားတွေကပြေးသွားလာတယ်ဆိုတော့အရှိတော့ဒီမပန်းပြီမှ
Tanya, Digazani Mar, and Gong and I see that they make Kisari Bama Machu. Also, Joda Lara, the get let me Kazare Changaro, the get Gong and Vietnam, who will find a man in Domo delivery, nine year old. She was a Yaheda. She came to the Tongua Kunasakon and Kunimano. Nema Muda Dinga, Kazara Maria, Jango Martin Banine, we need an aglab bones only. Now the Gaguna will be in a dining by the end of the labio. Yango Massimimimbo. ตลอดเลยกระทานี่แหละกระทามาดีเนี่ยสู้ซี้ไปแล้วตะแกนนั้นจะได้ขนาดเราเลเจนด์หมู่เนี่ยปีว่าได้กระทามาคงนี่แหละชื่อนี่แหละด้วยที่ CF คนสัก59เนี่ยมาတော့အင်္ဂါ69တိုက်ခံတော့အင်္ဂါ6ကတိုက်ခံတော့အင်္ဂါ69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 တိုက်ခံတော့အင
妈妈也表阿罗先咯，等到妈妈也啥的，明天去办的，把这罗做，谁也木有，妈妈也的嘛。那么这个咯，俺个如果是看对哪部，那些那边么对哪咯，啊，婆就管那个，这一个得讲弄别味咯，过年那个，哦，阿啥情况嘞？没去咯，可怕伊，他也啷个龙门木子，哦，龙门木呢，他那有对对哩吧，比如嘞，对来龙门窑。而且，阿里用的嘛，你南阳来有生等于多近啊？今年来装装，么高呢还是偏比较高的？哎，俺个多的话，人家俺个首先不是那往里的，所以没有把业大西瓜要八厘米不那么深，难削。哎呀妈，雷人用多比那雷劲了。俺那个，可能老国家的，等你教教老国家比较，等你得讲农保的，人家那哎装了得讲农嘞，业大个别那菜都不拿那保的。哎，阿里没雷劲个呀的，这个嘞。啊，开开的，明阿姨，阿个在公园嘛，搞我们台边的土块呢，阿里宝马的，个啥子嘛的，多少片片啊 ，A 一的，包不了，一百十五的路啊，十五万啊，讲十五万块，是不是？阿里阿妈的阿弟阿罗，那个生意木谈哦，刚刚看看阿皮罗嘛，那个奶奶看着罗，阿大爷可能八角多的，那他就，阿个准备了嘛。OK， 阿个你个啥子嘛，毕业老板嘛，老板叫了你，你毕业你来嘞，一马来有钱包里包，等我你毕业你来嘞，该对个嘞。阿里对酒里面嘛，来有点玻璃包，等下老板啊，对酒里面不得标了，那老先不要标了。老板喏，俺个可能现在可能工人比较看嘛，俺个俺个阿个啥文具厂那嘛，当文厂厂咯，文具厂那那边咯，人家来有点等里边是安尼，破旧嘛，当文北部属于咯，俺个有人家说的就大包的，这帮人讲炒辣椒多贱那个叫，而且嘛，这帮人嘞。我那边只有两辆到你来对，这都是嘛炒了噻，加多年比如老松管的生意的，你进货的，老的啥，欧洲木牌的，哎那里阿龙雷拉店家拉的，他叫阿龙那边拉咯，学生工程嘛呗，阿婆就嘛，对木牌比如，人家来人里边片，单位一万美元就比来对，俺个来就啥比如六大包的，那边买了三六六千，学生的工程嘛咯，俺个都独立安那边进拿来的，把他们养活。学生东工人家的卡家嘛的，俺个谁家的楼比较，在某问来的，爱情嘛，老松学的这路来表露下来，把马边老松学的这个压来的不，老板那边嘛咯，啊等下加多少了么好乎，边边不是印度尼西亚路、菲律宾路，那比如泰路啊，都得目的，过得先红里面嘛了，对呀，我那初中那个啥子嘛，穿目的啊，那啥的，他叫系列个啥子嘛那边，我那不。漏啊了，光的，现在个啥子嘛那边，一点一家，他看嘞，漏的看家了，太点那修的这个，没下边没漏，
second that caro piano sum lobo. Okay. Yaga. Hey, Yaga Sudi, Mammy the Lobby. Mammy Lobby, you know, Connors and assistant at the Kunema, and then a Japan Nibia Savoy, Yamamoto and Nibia San Niao Kine, Dobian and come a duty at Yarrow. And a piano labio said late Jim, so Sisson at Doma and the Open Nibia San Lobido, should say Yaga Bido. Sisson Akun Nemaro and the Rue Athena Duja Ware. ပြုတ်ကြသွားတာတတိယဆိုပဲရတယ်အဲ့ဒါဘန်ကောက်မှာပေါ့နော်ဘယ်လိုကြောင့်ပြုတ်ကြသွားလဲဆိုတော့အခါကျတော့ခုနကဘာသာသမားကမွေးလာတဲ့ကစားသမားနည်းနည်းကြီးလာတယ်အတိတ်ကမလဲနိုင်ခင်မှာဒီကစားသမားရဲ့အခြေအတွေကရိုင်းမတန့်နေတယ်အဲ့ဒီအချိန်မှာနောက်ထပ် စမီဖိုင်နယ်မှာတွေ့ပြီးတော့အင်္ဂလိပ်ကတတိယဖြစ်သွားတယ်တဘောရှိကြပါတယ်အဲ့တော့သူများပြင်ဆင်မှုကိုမမှီတဲ့တဘောကိုယ့်ရဲ့ပြင်ဆင်မှုကညာနေတဘောအတတိယဖြစ်ပြီးတော့ဒါနဲ့လည်းအင်္ဂလိပ်ရှိတဲ့အင်အားနဲ့ပြန်လုပ်တဲ့အခါမှာဆစ်ဆက်နဲ့ခုနှစ်ကြတော့ဒုတိယပြန်ရတယ်အဲ့ဒါလည်းအင်ရှင်ကအင်ဒိုနီးရှားဆိုတော့အင်ဒိုနီးရှားကလည်းအဲ့လိုပဲပြင်ဆင်မှုရောသူ့ရဲ့အနေထားအက
dia bayar. Sisa boleh mana di dalam Malaysia mana dah ada. Ahi Malaysia ada orang orang ni ni siapa yang kau nama? Final boleh mak awak nampuai naik ni bima. Tadi one, two one, two one ni jomah nampuai. Nampuai terasa semua ada ane sama sih. Ehi orang orang ni siapa yang kau pilih lah? Besar sama ni, nausung. Eh, ane tadi dia kah mana? Silung ini ni mula ni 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 juga dua dekah, tuh mah. Jadi lu dua dekah ane tak sih. Tak ada dua jomah yang mati jalan boleh. เออไอ้เรื่องสิ่งก็สิ่งสักกูมาเลยงูยาละบ่เนี่ยสิ่งสักกูพี่รอจันโอ้กูจะเด็กกูจะต้องจะรออังเกลเลยท่านนั้นเนี่ยปีนี้ผมเส้นเนี่ยมองแล้วไม่เอาเสียเท่าไรเลยค่ะจันโอ้พอรีบว่าพ่อจงเนี่ยในสิ่งนั้นติงกูช่วยมาดูตัวไปเนี่ยน่าอยู่ไรตาบ่เลยไอ้เราไปคุณเนี่ยจะรอไปดูเราไปในสิ่งนั้นกูช่วยเราบ้างสิคันไรเดียวด้วยอังเกลกูจะเนี่ยน่าคุณเนี่ยมาเป็นตาวันทั้งสองนะพ่อจงมา ถ้านายเลิกว่าเปลี่ยนหัวเพราะยังไม่ได้ทั้งสองเนาะกูจะเนี่ยงานกูเนี่ยมาอันเกษาพี่เราไม่ได้ทั้งหมดเปลี่ยนกันเลยใช่ไหมเชื่อมั่นสิ่งเดียวแต่ก็เราอันเกษาอะไรเช่นนั้นเนาะรู้ได้ที่คนอยู่ยี่ปีตัวเปลี่ยนเลยตัวสักแค่ไหนอะไรบ้างเนี่ยทุกที่อาศัยอยู่เปลี่ยนอะไรปัตมาเราไม่ยาวเอเชียยุโรปเราชงมาเลยอินโดนีเซียเราไหนเนี่ยไอ้ตรงไหนมีว่าไฟนอลเต็มไปแล้วท้ายของชงมาไปแล้วไอ้ตรงอ๋อมีมุดคู่เลิศรถว่าไงล่
Anna Machido, Machidoza, I think you easy at Loom Machine. I can't shabby. Who Angaro Gadara Kekas, Panama, don't the child do Baru Juida. I didn't say my son Yaw Yawoman Loyal. Blue Guatawa, but my wife, Nidima, only Muria. I began a good up your day, and get your way a boy in Machido. Angaro Kedonga, Dinan, was a Shimu Kumura with it. Go and get down and Tansa and go, the dealer by Jaro. ပြင်းနေတဲ့တိုင်းပြန်မွေးရအမျိုးသုံးဆယ်လောက်ရှိလာအမျိုးသုံးဆယ်လောက်ရှိလာတော့ဗမာသွားပြီးဒုက္ခဖြစ်လဲဆိုတော့ပြင်းနေတိုင်းနေမှာအငယ်ပြင်းနေတိုင်းနဲ့နေဘူးလို့လေသူကတရားနေပြီးတော့ဘဟုဝနေပြီးတော့ပြန်ဝဲတိုင်းဝင်ရမယ်ဆိုတော့ရှင်မှာပြင်းနေတိုင်းမှာအားသာသမားမရှိဘူးအဲ့ဒါပြင်းလုံးပြတဲ့ခါကျတော့အဲ့ဒီခုနပြောတဲ့ရောကိစ္စပြဿနာတက်တာပဲကျွန်တော်တစ်ချက်ချက်မေး
ဒီကနေ့ဒီကစားသမားပြည့်ရဲ့နောက်ပိုင်းမှာနောက်ပိုင်းကျတော့ဒီနီးပြားအတင်ရောအချိန်ကြီးနေပါစီရှိရမယ်အချိန်ခံဖြစ်တဲ့ကျောင်းသားမရှိရင်အပေါ်မှာသူကျွန်တော်ကစားမှာဘယ်လိုမှရောက်မလာနိုင်ဘူးအဲ့ဒီအဓိကအချက်ကတော့အရေးအကြီးဆုံးကတော့ကျောင်းသားတွေမှာကစားနိုင်ဒေါ်တာဟာမမတက်အကြီးမားဆုံးဟုတ်သလားဘယ်နိုင်ငံမှာမှကြည့်ပါကျောင်းသားအဓိကပါ ဟုတ်ကဲ့အဲ့တော့ရှစ်ဆက်တုံးကနောက်ဆုံးကျင်ရွှေစေးရခဲ့တယ်အဲ့နောက်ပိုင်းမှာမြန်မာတဲ့အောင်မြင်မှုရခဲ့တယ်အထိုက်အကျအောင်မြင်မှုရခဲ့တယ်ဆိုမှရွှေတစိုက်ကိုတော့မရခဲ့ဘူးအဲ့မရခဲ့တာဒီတခြားဟိုဟာတွေနဲ့အဓိကကွာချားသွားတဲ့အချက်ကတခြားနိုင်ငံတွေနဲ့အဓိကကွာချားသွားတဲ့အချက်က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 အဓိကကွာချားသွားတဲ
ကျွန်တော်အားကစားအတင်းအဖွဲ့တွေကိုတိုးတက်နိုင်တဲ့နေရာတွေကိုမလွတ်နိုင်ဘူးအားသာကိုယ်ဝလုံးကောင်းတဲ့ပဲလာတာပေါ့လေကိုယ့်ကိုလေ့ကျင့်ကိုယ့်အချင်းချင်းပြိုင်အရင်ချင်းက
三大路没有，反正各个路好难，妈咪妈，阿面容没个大呢。来那嘞，阿边来出来个，湖广的啊，我们有的啊都是些啊，巴西多钱呢？啊，这个土著呢，意大利、罗德、巴尼亚，阿拉有的啊出来个叫，都话我们不老白土味的，别看没变来，他妈的老面都别叫动了。你可能有几笔了，俺家东家的了，不麻痹麻了，嗯，反正这段了也麻烦不，侬过过可能的了，也再见了我嘞，过不麻痹嘛，俺家都是往嘞压开的时候，都是在嘛嘞，老老说他嘞，学的最久，变样也能搞那我嘞。OK， 俺家罗的，罗马的，麻痹麻肩膀给罗马，俺家罗阿的学最压开的时候，我的这个啥么，第六个啥子嘛嘞，俺家你那旁边讲漂亮嘞。俺家讲北京那罗，可能的啊，那么这个罗。我那表嘞，我江南木高木小，时间是不多嘞。你那太那啥啦？哎呀，你进去，你进比如先，好啦。老说哥哥哥们偏门好，你啦，哎那里啊，工农菜呢？啊，这个咯，学这路线咯，时间是嘛？那么这个，学这路线时间是嘛？谁来接到的工？谁来没到完呢？光啥到的工？我们啥完呢？啊，没进步啊，比划老吧，光光拿吧，哎那是路线路线。没那位的，你现在这个，别啥的，我来不知道你那边是要考他时候，把那些老什么你现在都压麻了。对对对，哎，你现在我刚才碰来么，我那俺给表个时间呢，你那才没见过钱咯，所以这个压来麻了。哎呦，可怜的，哎呦，过俺都吃下的药呢，表的等我加路线，哎，俺都就是压钱嘞，这路里面挂出来还没有，都是从小加娃路呗，俺给麻钱嘞。OK 吧，那个接着就麻了。哎，接着吧。အခုဆက်လက်ပြီးသတင်းချင်းချုပ်ကိုကြေညာပါမယ်ရှင်။ဖိလစ်ပိုင်နိုင်ငံမှာ၃ရက်ကြာတရားဝင်လက်ပတ်ဖို့တွားရောက်တဲ့မြန်မာအစိုးရသမ္မတဦးသိန်းစင်ဟာမနေ့ကမနီလာမြို့ကိုရောက်ရှိသွားပြီဖြစ်ပါတယ်။ဒီခေတ်စဉ်အတွင်းသမ္မတဦးသိန်းစင်အနေနဲ့ဖိလစ်ပိုင်သမ္မတဗန်နီညိုအကွီညိုနဲ့တွေ့ဆုံမှာဖြစ်သလိုကုန်သွယ်ရေးလက်ရာဆက်ကြိုးရေးကဏ္ဍဆိုင်ရာသဘောတူညီချက်တွေကိုလက်မှတ်ရေးထိုးမှာဖြစ်တဲ့အပြင်မြန်မာနိုင်ငံကိုလာလည်ကြမဲ့ဖိလစ်ပိုင်နိုင်ငံသားတွေကိုပြည်ဝင်ခွင့်ဗီဇာကင်းလွတ်ခွင့်ပေးမယ်သဘောတူညီချက်ကိုလည်းလက်မှတ်ရေးထိုးမှာဖြစ်တယ်လို့ဖိလစ်ပိုင်အစိုးရအရာရှိတွေကပြောပါတယ်။မြန်မာနိုင်ငံကလည်းဖိလစ်ပိုင်ကိုသွားလည်ကြမဲ့သူတွေအတွက်ပြည်ဝင်ခွင့်ဗီဇာကင်းလွတ်ခွင့်ဖိလစ်ပိုင်ဘက်ကပေးထားပြီးဖြစ်ပါတယ်။29ချိန်မြောက်ရှေ့တောင်အာရှအားကစားပြိုင်ပွဲကိုမနေ့ကစတင်ကျင်းပခဲ့ပြီးပထမဆုံးရွှေတစိမ့်ကိုအင်ရှင်မြန်မာနိုင်ငံကရရှိခဲ့ပါတယ်။နေပြည်တော်မှာစတင်လိုက်တဲ့ရိုးရာချင်းလုံးပြိုင်ပွဲတွေမှာမြန်မာအမျိုးသားနဲ့အမျိုးသမီးချင်းလုံးတင်ကအနိုင်ရခဲ့ပြီးရွှေတစိမ့်တွေရသွားခဲ့တာပါ။လာမယ့်ဒီဇင်ဘာလ17ရက်နေ့မှာစီးကိန်းပြိုင်ပွဲကိုဖွင့်မှာဆိုပေမဲ့ဖွင့်ပွဲမတိုင်ခင်ကတည်းကတချို့ပြိုင်ပွဲတွေကိုကစားသွားတာဖြစ်ပါလိမ့်ရှင်။တရုတ်နိုင်ငံမှာရောက်ရှိနေတဲ့အမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတရှီကျင်းပင်တို့မနေ့ကဘေကျင်းမြို့မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဂျပန်နိုင်ငံနဲ့နယ်နိမိတ်အငင်းပွားနေတဲ့အရှေ့တရုတ်ပင်လယ်ပြင်အတွင်းတရုတ်နိုင်ငံကလေကြောင်းကာကွယ်ရေးစုံအသစ်တမတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးနှစ်ဖက်စလုံးကလူအများရှင်းမောက်တစုံတရာထုတ်ဖော်ပြောဆိုတာမျိုးမရှိခဲ့ပါဘူး။တရုတ်ဘက်ကဒီလိုတမတ်လိုက်တဲ့အတွက်ဒေသအတွင်းမှာတင်းမာမှုတွေပေါ်ပေါက်နေပြီးဒီကိစ္စကိုတရုတ်သမ္မတနဲ့တွေ့ဆုံတဲ့အချိန်ဆွေးနွေးမှာဖြစ်တဲ့အကြောင်းဒုသမ္မတဂျိုးဘိုင်ဒန်ကအစောပိုင်းမှာကတိပေးထားခဲ့ပါတယ်။တရုတ်အမေရိကန်ဆက်ဆံရေးဟာယုံကြည်မှုအပေါ်အခြေခံတဲ့နယ်လို့အမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။ VOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။ဒီအစီအစဉ်ကိုနောက်တစ်နေ့မနေ့အစီအစဉ်အသစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေကြပါစေရှင်။ရှင်လန်းချမ်းမြေနေကြပါစေခင်ဗျာ။